ကျွန်တော်တငယ်ချင်းနဲ့ကျွန်တော်စနစ်တစ်ခုစီရခဲ့ကြတယ်တစ်ခုကငွေပြန်အန်းတဲ့ cashback စနစ်နောက်တစ်ခုက Twitter ရေးစနစ်ပြီးခဲ့တဲ့တစ်ခေါက်ကသူက cashback ကိုယူပြီးကျွန်တော်က Twitter ရေးကိုရွေးခဲ့တာသူကတော့ပတ်စံတွေ3ရင်းနဲ့တက်လျာလဲပြီးနောက်ဆုံးတော့အနားယူသွားရရှာတယ်ကျွန်တော်ကတော့တထေးကြီးဖြစ်သွားခဲ့တာပေါ့ဒါပေမဲ့ကျွန်တော်မင်္ဂလာဆောင်မှာသူမိဘတွေပြေးလာပြီးကျွန်တော်ကိုဝိုင်းရိုက်ကြတယ်မင်းကငါတို့သားကိုအနားယူအောင်လုပ်တဲ့မိစ္ဆာကောင်းဆိုပြီးတော့ပေါ့ကျွန်တော်မြက်လုံးပြန်ဖွင့်လိုက်တော့ရွေးချယ်မှုလုပ်ရမယ့်နေ့ကိုပြန်ရောက်နေပြီး Once ကအမုန်းတရားတွေပြည့်နေတဲ့အတန်နဲ့အရင်စပြောတယ်ငါ Twitter ရေးစနစ်ကိုပဲရွေးမယ်နဲ့အဲ့ဒီအချိန်မှာဆက်ရုပ်အတန်တစ်ခုကျွန်တော်ခေါင်းထဲမှာမြည်လာတဲ့ Asian Once က Twitter ရေးစနစ်ကိုရွေးချယ်သွားပါပြီကြန့်ရှိတဲ့ cashback စနစ်ကို Asian ရှားစီကမ်းလှမ်းပါတယ်တဲ့ကျွန်တော် Once ကိုကြည့်လိုက်တော့သူကငရဲကတက်လာတဲ့အတိုင်းအယိုးပေါ်အရေးတင်ဖြစ်နေပြီးဒါပေမဲ့သူ့မျက်လုံးတွေကတော့လက်စားချီချင်းစိမ့်နဲ့တောက်ပနေတယ်ကျွန်တော်လည်းခေါင်းနှိပ်လိုက်တဲ့စနစ်ချိတ်ဆက်မှုအောင်မြင်ပါတယ်အသစ်တွေအတွက် mission ကတော့ Asian အနေနဲ့24နာရီအတွင်းဒေါ်လာ1300ရမယ်စုကြီးကတော့ဒေါ်လာ1000ပြန်အမ်းမယ် mission ရှုံးရင်တော့ Asian ကိုအနားယူခိုင်းမယ်တဲ့အဲ့ဒီအချိန်မှာပဲ Once စီမှာလည်း mission တစ်ခုရောက်လာတယ်သူကတော့နားကိုပိတ်ပြီးနာကျင်နေတဲ့ပုံစံပဲသူ့ mission ကဘာလဲဆိုတာကျွန်တော်သိတာပေါ့24နာရီအတွင်းချွေတာပြီးဒေါ်လာရှာရမယ်စုကြီးက$2 mission ရှုံးရင်သူ့ရဲ့အချစ်ဆုံးအရာတစ်ခုကိုသိသိခံရမယ်ပြီးခဲ့တဲ့တစ်ခေါက်ကဒီ mission ကြောင့်ကျွန်တော်ယူမတက်ဖြစ်ခဲ့တာဒါပေမဲ့အခုမှစတော့ပြုံးဖြဲဖြဲနဲ့သူထိုင်ကုန်ကထားပြီးတရင်ပေါက်နာသွားကမလို့တဲ့မီလုံးတွေကိုပိတ်လိုက်တယ်ပြည့်စင်ခါတက်တာမှု$2.3ရေးဆက်ကပလက်ကိုသွားဖြုတ်တယ်တက်တာမှု$2.3$5သူကကျွန်တော်ကိုတေလူတယောက်လိုကြည့်ပြီးကံကောင်းပါစေရှောင်းတဲ့ကျွန်တော်သူ့ကိုဗီယူမဆိုင်ဖဲဖုံးထုတ်ပြီးအစေးကြီးဆုံးဆူရှီဆိုင်ကနေငါ့ဦးတွေဝက်ပြီးလို့မဲသားတွေအကုန်မှလိုက်တာတစ်စက်$2.3ပြီကို$112ပဲလိုတော့တယ်အဲ့ဒါကိုလည်းတခါတဲ့ပေးလိုက်ပြီးဒေါ်လာ1000ပြည့်အောင်သုံးပြလိုက်တယ်။ဝမ်ဆာကနှာခေါင်းရှုံပြီးပြောတယ်မင်းမသိဘူးလားပြန်ရတဲ့ပတ်စံကိုလည်း24နာရီအတွင်းကုန်အောင်300မှာဒီနေ့1000ဆိုမနက်ဖြန်2000တစ်ပတ်ခါ4300မှာမင်းဘယ်လောက်ခံမလဲကြည့်ရသေးတာပေါ့တဲ့ကျွန်တော်ဘာမှပြန်မပြောဘဲစောင့်နေလိုက်တယ်။နိုင်ဝက်နေတော့ပို့ဆောင်ရေးသမားရောက်လာတယ်ကျွန်တော်ကအထုပ်တွေအကုန်ယူပြီးအကိုလိုညဘက်ပြင်းပြင်းပန်းပန်းအလုပ်လုပ်နေရတာဒါတွေအကုန်လုံးအကိုတို့အတွက်ပါကျေးဇူးတင်တော့ဒါဖြစ်လက်ခံပေးပါဆိုပြီးပေးလိုက်တဲ့အပြင်မှာပို့ဆောင်ရေးသမားကအရန်ဝမ်းသာပြီးကျေးဇူးတင်နေချိန်မှာအထဲမှာတော့ဝမ်စီကအော်ဟစ်နေပြီးမင်းယူနေလားဒေါ်လာ1000ကိုအစားတောက်တွေကိုဒီတိုင်းပေးလိုက်တယ်ဟုတ်လားတဲ့ကျွန်တော်ကတော့ပြုံးပဲပြလိုက်တယ်သူမသိတာကဒီစနစ်ကသုံးတဲ့သူကိုအနားယူခိုင်းတာမဟုတ်ဘူးမိမိကိုကြိုးအတွက်ပဲသုံးတဲ့သူကိုရှင်းထုတ်တာအခု mission အောင်မြင်လို့ကျွန်တော်စီမှာဒေါ်လာ1000ပြန်ဝင်လာပြီးနောက်ထပ် mission က24နာရီအတွင်း2300ရမယ်စုကြီးကနှစ်တောင်းပြန်ရမယ်ဆန်းစပတ်မှာတော့ mission အောင်မြင်လို့စုကြီး$2ရတယ်တဲ့သူမျက်နှာချက်ချင်းပြတ်သွားတယ်သူကမိပိတ်ရင်မတော့ပဲ Twitter မှာ$2ရချိန်မှာကျွန်တော်ကဖုန်းလေးနေပြီး1000ရနေတာကိုသူကမနာလို့စိတ်နဲ့စိုက်ကြည့်ပြီးပြောတယ်မင်းမတက်နဲ့ဦးသုံးလေးအနားယူရဖို့မြန်လေးပဲတဲ့ကျွန်တော်ဖုန်းပြန်ထုတ်ပြီးရှာလိုက်တယ်ဒီတခါတော့အစားအသောက်မဟုတ်တော့ဘူးဒေဝါလီခံတော့မဲ့တရိတ်ဆန်ကေဟာတစ်ခုကိုတွေ့တယ်ကျွေးမိတွေကအတိအကျ$2000ကျွန်တော်ချက်ချင်းဘယ်အဲ့ဒီကေဟာကိုဖုံးဆက်ပြီး2000လွှဲပေးလိုက်တယ်တစ်ဖက်ကဒရိုက်တာဆိုမိုးတောင်ကိုနေပြီး Once ကတော့ကျွန်တော်ကိုမိစ္ဆာတကောင်လိုကြည့်ပြီးမင်းဘာတွေလုပ်နေတာလဲမင်းလည်းပြန်ဝင်စားလာလားဆိုပြီးမေးတယ်သူ့မျက်နှာဖြူစော်သွားတယ်တကယ်လို့ကျွန်တော်လည်းပြန်ဝင်စားလာဆိုရင်သူချွေတာရေးစနစ်ကိုရွေးလိုက်တာကအကြီးမားဆုံးအမှားပဲသူကရွှေပုံကြီးကိုဖြစ်ပြီးပြားစိတ်ကိုကောက်ခဲ့တာကိုပြီးခဲ့တဲ့တစ်ခေါက်ကကျွန်တော်ဒီချွေတာရေးစနစ်နဲ့ချမ်းသာအောင်လုပ်ခဲ့ပေမဲ့အဲ့ဒီတုန်းကနေပူထဲမှာလမ်းလျှောက်ခဲရတာတွေခောက်ဆွဲပြုတ်ပဲတောက်ခဲ့ရတာတွေအဲ့ဒီငရဲလိုဘဝကိုသူ့လိုတထေးသားကဘယ်လိုလုပ်ခံနိုင်မှာလဲ Once တယောက်ကြောက်ပြီးထွက်သွားတယ်ကျွန်တော်လည်းနောက်ထပ်အစီအစဉ်တွေဆွဲရတော့မယ်ပြီးခဲ့တဲ့တစ်ခေါက်က Once တယောက် cashback စနစ်နဲ့ရှင်းထုတ်ခံရတာကသူကတန်ဖိုးမရှိတဲ့အသုံးဆောင်တွေပဲဝယ်ခဲ့လို့ပတ်စံတွေတိမ့်တန်းချီလာတဲ့အခါလူတယောက်ရဲ့သုံးနိုင်စွမ်းကကုန်သွားတာလေတနေ့ကို$10တန်ဖိုးဘယ်လိုလုပ်စားနိုင်မှာလဲဒါပေမဲ့ဝန်ဆောင်မှုတွေနည်းပညာတွေမှာသုံးတာကလည်းအသုံးစရိတ်ပဲလေကျွန်တော်ရဲ့နောက်ထပ် mission က4300ရမယ်ကျွန်တော်ကထွက်ဖွင့်ပြီးဝနာဆိုတဲ့နာမည်ကိုရှာလိုက်တယ်သူမကကျွန်တော်ရဲ့ဇနီးလောင်းပေါ့အခုချိန်မှာတော့သူမကပတ်စံမရှိတဲ့ចောင်းသူလေးပဲရှိအောင်မယ်သူမတို့ဖွဲ့ကတခုထွင်နေတာဒါပေမဲ့ယင်းနှိမ့်ညုံနာမဲ့သူမရှိလို့ဖြတ်သိမ်းတော့မဲ့အခြေအနေကျွန်တော်သူမကို message ပို့လိုက်တယ်ကျွန်တော်က shop ပါအမတို့ project ကိုစိတ်ဝင်စားလို့ယင်းနှိမ့်ညုံနံချင်ပါတယ်တဲ့ပြီးတော့ကျွန်တော်ရွှေဆိုင်ကိုသွားပြီး$4000ဖိုးရွှေတုံးတွေဝယ်လိုက်တယ် mission အောင်မြင်သွားပြီး$8000သုံးဖို့ mission တစ်ကြလာတယ်အိမ်ပြန်ရောက်တော့ Lance ကခောက်ဆွဲပြုတ်ကြီးကျဲလေးကိုတောက်ရင်ကျွန်တော်ကိုမနာလိုတဲ့မျက်လုံးတွေနဲ့ကြည့်နေတယ်သူကတော့အပြင်သွားရင်ပတ်စံကုန်မှာစိုးလို့အိမ်ထဲမှာပဲအောင်းနေတာသူကပြောတယ်ငါကတနေ့ကို$120ရနေတာတနှစ်ဆို$4000ကျော်မယ်မင်းကိုမကြခင်မိလာမှာပါတယ်ကျွန်တော်သူ့ကိုအယူတယောက်လိုကြည့်နေမိတယ်တနေ့120ရဖို့အတွက်သူကတော့သူ့ဘဝကိုအကျဉ်းသားတယောက်လိုလုပ်ပြစ်လိုက်ပြီး